ပြည်တွင်းမှာတတ်သိရှိတဲ့လူငယ်လေးတွေဟာလက်နက်ကိုင်မိစ္ဆာတပ်တွေကိုရင်ဆိုင်ကြရတဲ့အခါမှာရရလက်နက်နဲ့ခုခံတော်လှန်ကြရတာကိုအားလုံးတွေ့မြင်နေရတာဖြစ်ပါတယ်။ဒါကြောင့်ပြည်တွင်းမှာရှိတဲ့လူငယ်လေးတွေအတော်များများတညီတညွတ်ထဲကျွန်တော်ကိုပြောကြတာကတော့ကျွန်တော်တို့မှာရှိတာလေးနဲ့ခုခံနေရတဲ့အကိုဘယ်လိုမျိုးဘယ်လိုပုံစံနဲ့ထိထိရောက်ရောက်ခုခံနိုင်မဲ့လက်နက်တွေရရှိနိုင်မလဲဆိုတဲ့မိကုံးကိုတော်တော်လေးကိုခုတလုံးမေးကြပါတယ်ဒီကိစ္စနဲ့ဆက်လင်းပြီးတော့နိုင်ငံတကာမှာရှိတဲ့တည်တဲ့တတ်တဲ့လူတချို့ကျွန်တော်လိုက်လံဆက်သွယ်မေးမြန်းပါတယ်ကိုယ်တိုင်လည်းလေ့လာပါတယ်အဲ့ဒီအခါမှာဘာသွားတွေ့ရလဲဆိုတော့ဟိုတလောကကျွန်တော် CRPH ကိုထပ်ပန်တလဲလဲတောင်းဆိုခဲ့တဲ့ပြည်သူ့ကာကွယ်ရေးဝန်ကြီးဌာနဖွဲ့ပြီးတော့ပြည်သူ့ကာကွယ်ရေးဝန်ကြီးခန့်ပေးပါအဖွဲ့တွေခန့်ပေးပါကာကွယ်ရေးအဖွဲ့တွေခန့်ပေးပါဆိုတာအတော်ကိုအရေးကြီးတဲ့အနေအထားကိုရောက်ရှိလာတာဖြစ်ပါတယ် CRPH တရားဝင်အစိုးရဖြစ်ပါတယ်အဲ့ဒီအခါမှာပြည်သူ့ကာကွယ်ရေးဝန်ကြီးဌာနကလည်းတရားဝင်ဝန်ကြီးဌာနဖြစ်လာမှာပါမကြခင်ထူထောင်ကြမယ်လို့ပြောနေတဲ့ Federal Army ကလည်းတရားဝင် Army တစ်ခုဖြစ်လာဖို့ရှိနေပါအဲ့ဒီလိုတွေတရားဝင်တော့မှလက်နက်ခဲယမ်းကိုကဘာကြီးပေါ်ကနေကျွန်တော်တို့ကမ္ဘာနိုင်ငံတွေကနေကမ္ဘာနိုင်ငံများစီကကျွန်တော်တို့ဝယ်ယူလို့ရမှာဖြစ်ပါတယ်ဒါမှမဟုတ်ရင်လည်းအကျွေးနဲ့ယူလို့လည်းရမိမိမှာကျွန်တော်တို့တော်လှန်ရေးဘက်တော်သားတွေမှာတရားဝင်ကာကွယ်ရေးပြည်သူ့ကာကွယ်ရေးဝန်ကြီးဌာနဆိုတာမရှိရင်လက်နဲ့ဝယ်ယူရေးမှာလက်နဲ့တပ်ဆင်ရေးမှာအခက်အခဲများစွာတွေ့လာမှာဖြစ်ပါတယ်ဒါကျွန်တော်တေချာလေးလာသိရှိတဲ့လောက်တင်ပြတာပါအခုတလောတော့ CRPH ကအဖွဲ့ရဲဘော်တွေကိုကျွန်တော်ဆက်သွယ်ရတာနည်းနည်းခက်ပါတယ်ဒီအကြောင်းကိုလည်းကျွန်တော်ပြန်ကြားခြင်းမရှိသေးပါဘူးဒါလေးကိုကျွန်တော်အကြံပြုထပ်မံတင်ပြလိုက်ပါတယ်အလွန်ရေးကြည့်ပါပြည်တွင်းမှာရှိတဲ့ရဲစွမ်းတတ္တိအပြည့်နဲ့တော်လှန်နေကြတဲ့လူငယ်တွေအတွက်ဒါအင်မတန်တရေရှင်တည်းများအရေးကြီးတဲ့မြန်ဆန်ဆောင်ရွက်မြန်ဆန်လုပ်ရမယ်ကိစ္စတစ်ခုဖြစ်နေလို့ပါပဲနောက်တစ်ခုရေးကြည့်တာကအခုကတော်လှန်ရေးကာလဖြစ်ပါတယ်တော်လှန်ရေးကာလမှာရဲဝံ့ပြတ်သားတော်လှန်နိုင်စွမ်းရှိတဲ့တိုက်စစ်ခုခံစစ်ပျောက်ကြားစစ်ဒါတွေကိုကောင်းကောင်းနားလည်တဲ့တော်လှန်ရေးခေါင်းဆောင်တွေကျွန်တော်တို့ပြည်တွင်းမှာလိုအပ်နေတာဖြစ်ပါတယ်နိုင်ငံရေးစကားပြောပြီးတော့နိုင်ငံရေးစကားလုံးလှတွေပြောနေရမယ်အချိန်မျိုးမဟုတ်သေးပါဘူးတနေ့ Federal Democracy နိုင်ငံတော်ကိုထူထောင်တဲ့အခါကျရင်တော့စကားလုံးတွေကျွယ်တဲ့နိုင်ငံရေးအသိပညာတွေအလွန်အားကောင်းတဲ့နိုင်ငံရေးသမားတွေကျွန်တော်တို့လိုအပ်မှာဖြစ်ပါတယ်များရှိလေကောင်းလေပေါ့အခုတော်လှန်ရေးမှာလည်းနိုင်ငံရေးကအရေးမကြီးဘူးတော့မဟုတ်ပါဘူးနိုင်ငံရေးမပါတဲ့တော်လှန်ရေးဟာအနှစ်သာရမဲ့နေမှာပေါ့သို့တော့ကျွန်တော်ခုနပြောသလိုစကားလုံးလှတွေနဲ့ထိုင်ပြောနေုံနဲ့မရတော့တဲ့အခြေအနေပါအားလုံးသိမှာပါပြန်လဲခုခံတော်လှန်တွန်းလှန်နေရတဲ့တိုက်ပွဲဝင်နေရတဲ့အချိန်ဖြစ်တာကြောင့်တခါတလေမှာတော်လှန်ရေးစိတ်ဓာတ်ဆိုတာကိုအပြစ်ရိုက်သွင်းနိုင်မှုကျွန်တော်တို့လိုအပ်ပါတယ်အမုန်းမခံရရင်အမှန်တရားအကြောင်းမပြောဘဲနေတာကောင်းပါတယ်လူအားလုံးချစ်စေခြင်းရင်တော့တော်လှန်ရေးလုံမနေတာကောင်းပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ကလောလောဆယ်မှာကိုတိတိတသာကြီးမိစ္ဆာတွေနဲ့ကျွန်တော်တို့အများပြည်သူနဲ့တိတိတသာနှစ်ဖက်တိုက်ပွဲဝင်နေရတဲ့အနေအထားပါလူတကာချစ်ချင်လို့မရတယ်လို့လူတကာနဲ့တဲ့ချင်လို့လည်းမရတော့ပါဘူးအမှန်တရားဘက်ကပြတ်သားရက်တီမှာလားမရက်တီဘူးလားနှခေါမှာပဲနှခေါမဲ့အပြတ်သားဆုံးမေးရမှာပါဒါကြောင့်စကလုံးလှလေးတွေသိပြောနေဖို့အချိန်မဟုတ်ဖ ೇನೆ လက်တွေ့ကြတော်လှန်ရမယ့်အချိန်တစ်ခုကိုရောက်နေတာလို့ဆိုတာလဲအားလုံးသဘောပေါက်ကြဖို့လိုပါတယ်အရင်အရေးကြီးတာပါဒီအချက်တွေကနောက်ဝန်ထမ်းတွေ CDM လောက်ကြတဲ့ဝန်ထမ်းတွေကျေးဇူးတင်ပါတယ်လေးစားပါတယ်ချီးကျူးပါတယ်တိုက်ပြည်ကိုကဲတင်နေကြသူများဖြစ်ပါတယ် CDM မလုပ်တဲ့တချို့တွေလည်းကျွန်တော်တွေ့ရပါတယ်အခုဆိုရင်ကျောင်းဆရာမကျောင်းအုပ်ဆရာမကြီးတွေလို့ကျွန်တော်သိရပါတယ်မုံမှန်တင်တန်းဖွင့်အောင်အငမ်းမရတော့တက်နေတဲ့ဓာတ်ပုံတချို့ကျွန်တော်တို့တွေ့ပါတယ်ဒါဟာဘာကိုပြလဲဆိုတော့ပြည်သူဘက်ကတတိရှိမရက်တည်ပဲနဲ့
ဒီမိစ္ဆာကောင်တွေနဲ့ပူးပေါင်းလို့စိတ်အဲ့တော့မိစ္ဆာကောင်တွေကကျွန်တော်တို့စစ်အာဏာရှင်စနစ်ကိုတိဆောက်နေတာဖြစ်ပါတယ်အားလုံးသိကြတဲ့အတိုင်းစစ်အာဏာရှင်စနစ်မှာအရေးအချင်းနဲ့တိဆောက်တာမဟုတ်ပါဘူးတိုင်းပြည်လူအတိုင်းဝိုင်းကိုစစ်အာဏာရှင်စနစ်ကိုမျက်လုံးစုံမှိတ်ဒူးထောက်ခံစစ်ဖက်နှက်ကိုထိုင်ရှစ်ခိုးတဲ့လူတွေကိုပဲယာထူးကြီးကြီးပေးအရေးအချင်းနဲ့မဆုံးဖြတ်ဘူးဘယ်သူကပို့ပြီးတော့စစ်အာဏာရှင်တွေကိုဖားလဲဘယ်သူကပို့ပြီးတော့ကြွန့်ခံနိုင်တယ်လဲဒါနဲ့ပဲယာထူးတွေကိုတိုးပေးတာပါဒါကြောင့်အခုဖားနေတဲ့လူတွေအားလုံးအခုမိစ္ဆာတွေဘက်ကရက်တည်နေတဲ့လူတွေအားလုံးကအရေးအချင်းမရှိတဲ့အတွေးအခေါ်အမျှော်မြင်မရှိတဲ့လူစိတ်မရှိတဲ့လူတွေလို့ပဲကျွန်တော်တို့ပြပြသားသားပြောရမှာပါပဲဒါကြောင့် CDM လုပ်နေတဲ့ဝန်ထမ်းများတင့်ခံပေးပါကျွန်တော်တို့ကစနစ်မှန်အရေးအချင်းနဲ့တိဆောက်တဲ့လူပေါင်းတစ်ခုကိုတွားမှာပါအလကားနေရင်စစ်ဖက်နှက်ကိုထိုင်ကြော့နေတဲ့စနစ်တစ်ခုကိုကျွန်တော်တို့မလိုချင်လို့လူငယ်လေးတွေဥဆောင်ပြီးတော့အသေးခံအဆုံးရှုံးခံပြီးတော့တိုက်ပွဲဝင်နေကြတာဖြစ်ပါတယ်ဒါကြောင့်ဒါအရင်အရေးကြီးပါတယ်အခု CDM မလုပ်တဲ့လူတွေကိုကြည့်လိုက်ကျွန်တော်တို့စေပညာလောကမှာပဲကြည့်လိုက်ပါငဖားကြီးတွေပဲ CDM မလုပ်ဖဲနဲ့ဒီမိစ္ဆာကောင်တွေကပေးတဲ့ယာထူးတွေကိုငန်းတက်ပြီးတော့ယာထူးတွေလက်ခံပြီးငန်းတက်ပြီးဩဇာအာဏာယူကြတာဖြစ်ပါဒီအာဏာယူတွေအကြောင်းကိုကျွန်တော်တို့ထည့်သွင်းစဉ်းစားစရာမလိုပါဘူးကျွန်တော်တို့ဆရာဝန်တလောကလုံးကလည်းလုံးဝအတိမမပြုတ်ပါဘူးအခုလောလောဆယ်မိစ္ဆာကောင်တွေခန့်ထားတဲ့အတုအယောင်ဝင်ကြီးတို့ညွန့်ချုပ်တို့ဒုဝင်ကြီးတို့ကျွန်တော်တို့အလိုလည်းမရှိသလိုသဘောလည်းမတူသလိုလက်လည်းမခံပါဘူးဒီလိုလူတွေကခက်အဆက်ဆက်ရှိခဲ့ပါတယ်ကြက်တရေတုံးတဲ့လူတွေဒီလိုလူတွေကိုကျွန်တော်တို့ဘယ်တော့မှကျွန်တော်တို့ပြတ်သားတော်လှန်သွားမှာပါလူအတိုင်းအဝိုင်းထဲမှာမဝင်ဆန့်တော့အောင်မျက်နာမဖော်ရဲမပြရဲအောင်ဆွေစဉ်မျိုးဆက်အထိဒဏ်ခတ်ချဖို့ဖြစ်ပါတယ်ဒါလောက်လုံနိုင်မှာပဲနောက်စစ်ကြုံဘဝကိုငန်းတက်စစ်ဖက်နှက်ကိုရှာနဲ့ရက်မယ်လူမျိုးတွေကိုကျွန်တော်တို့မမြင်ရတော့မှာဖြစ်ပါတယ်ဒီတိုက်ပွဲကသိအရေးကြီးပါတယ်စစ်အာဏာရှင်စနစ်လုံးဝချုပ်ငြိမ်းရေးနဲ့ချုပ်ငြိမ်းရေးအတွက်ကျွန်တော်တို့တိုက်ပွဲရဲဝံ့ဆက်ဝင်ရမှာဖြစ်ပါတယ်နှုတ်မို့ဆိုရင်ကျွန်တော်ဟိုတလောကလည်းရှင်းပြပါတယ်အ ਨੇ ဆုံးတကောင်စင်းကိစ္စနဲ့အိမ်တကားလာခောက်မှာပါအိမ်တိုင်းကိုဝင်ပါမယ်ဟုတ်ပါပြီမိမိတို့မိသားစုဟာတပိတ်မမောက်ပါဘူးတော်လန်ရေးတဲ့မပါပါဘူးလို့ဒူးထောက်တောင်းပန်ရင်တော့မိစ္ဆာတက်တွေကယုံကျင်မှယုံမှာပါတတ်သေးပြပါအောင်လို့ဒူးထောက်ထိုင်ထားပါမှန်မှန်ကန်ကန်ဖြေပါရိုက်နှက်မယ်ချင်းချောက်မယ်နီးမျိုးစုံနဲ့အနိုင်ကျင့်စော်ကားကြမှာဖြစ်ပါတယ်ဒါကြောင့်တော်လှန်ရေးမှာကြောက်နေတဲ့လူဖြစ်စေရဲဝံ့မပါတဲ့လူဖြစ်စေဓာရီကိုတိထားဖို့လိုအပ်ပါတယ်အကအရန်တွေအားလုံးကိုဖယ်ရှားပေးလိုက်လို့တော်လှန်ရေးမှာနောက်ဆုတ်ပေးအရှုံးပေးလိုက်လို့ရှိရင်အ ਨੇ ဆုံးတကောင်စင်းဝင်စစ်မှာပါအများဆုံးဟာအိမ်ကိုတကားကိုချိုးဖောက်ဝင်ရောက်လာပြီးတော့တော်လှန်ရေးတဲ့ပါမပါအိမ်ကိုမှွေနောက်ရှာဖွေမယ်အားလုံးတွေ့ကြတဲ့အတိုင်းဓမြကိုပြပြပြင်းတိုက်ပါတယ်တချို့ကဓမြကိုပြပြမတိုက်ဖဲနဲ့တနတ်ပြပြီးတော့စံအိတ်လူဖို့စီအိတ်လူဖို့အလူခံတယ်ဆိုပေမဲ့ဒါအေးဓမြတိုက်တာပဲပြည်သူလူထုကိုအနိုင်ကျင့်စော်ကားကြတာပဲဒီကိစ္စတွေကမလွဲမသွေသူတို့များအသာစီးရသွားရင်ပို့တော့နှိပ်စက်မှာပါတိုင်းပြည်ကိုနှိပ်လဲနှိပ်စက်ခဲ့ပါတယ်ဒီမိစ္ဆာကောင်တွေရဲ့ဆရာကြီးတွေခက်က2010အထိအတော်ကိုပြည်သူလူထုအပေါ်ဖိနှိပ်ခဲ့တာအားလုံးသိပါတယ်ငွေအဲ့တော့နောက်တစ်ခုရှိပါတယ်ငွေရေးကြေးစီးစိမ်ဌာနဥစ္စာ
ကျွန်တော်တို့အားလုံးအခုကြားသိနေရတယ်ခရိုနီတွေတော်တော်များများဟာပြည်သူ့ဘက်ကမပါပါဘူးဘာလို့လဲခုနဝန်ထမ်းတွေရဲ့ပုံသဏ္ဍာန်မျိုးပဲခရိုနီတွေဟာအရေးအချင်းကြောင့်ချမ်းသာကြွယ်ဝလာတာလုံးဝမဟုတ်ပါဘူးအဖားကောင်းလို့ဂွင်ကောင်းလို့လုတ်ပိုင်ခွင့်တွေသူများမရတဲ့အချိန်သူများမယူတဲ့အချိန်မရတာမဟုတ်ဘူးသွားဖားရင်လူတိုင်းရတယ်မဖားကြတာတိတ်ခါတမာတိတစ္ဆာနဲ့နေခဲ့တဲ့လူတွေဆင်းရဲမွဲတေပြီးသွားဖားပြီးပေါင်းစားတဲ့လူတွေတက်လာအဲ့ဒီခရိုနီတွေတိုင်းပြည်စီးပွားရေးကိုနှစ်ပေါင်းများစွာဥဆောင်ခဲ့တယ်တိုင်းပြည်စီးပွားရေးတက်လာသလားဖြစ်လာသလားဘာမှဖြစ်မလာဘူးဒါတွေလည်းအမှန်တရားတိုင်းပြောရမယ်အမှန်ကိုမပြောရဲရင်ဥဆောင်သူတွေမလုပ်ကြပါနဲ့အမုန်းမခံရဲရင်အမှန်ကိုမပြောရဲရင်ဘယ်လိုမှဥဆောင်လို့မရပါဘူးဘယ်လိုမှလူပေါင်းကောင်းကောင်းတစ်ခုကိုကျွန်တော်တိဆောက်လို့မရဘူးတချို့လဲခရိုနီအလဲချင်းပေါ့လေနည်းနည်းလေးပြည်သူဘက်ကရက်တည်နေတာမျိုးရှိနိုင်ကျွန်တော် name စိမပြောတော့နာမည်တွေမပြောတော့နည်းနည်းလေးပေါ့အများလုံးဝရက်တည်နေတာခရိုနီတယောက်မှမရှိပါဘူးပြည်သူဘက်ကပြက်ပြက်သားသားမမရက်တည်တာလုံးဝမရှိပါဘူးဒါတော့ကျွန်တော်တယောက်မှမတွေ့ပါဘူးပြက်ပြက်သားသားပဲပြောတာပါဒါကြောင့်စစ်အာဏာရှင်စနစ်သူတို့ကိုရထောက်တိုင်နေဖြစ်တဲ့မိစ္ဆာထောက်တိုင်နေသူတို့အလိုတော်ကြီးဝန်ထမ်းတချို့သူတို့ရဲ့တထေးခရိုနီတွေအကျင့်ပြက်တထေးဒါတွေဟာအာဏာရှင်စနစ်ကထောက်တိုင်နေအဲ့ထောက်တိုင်နေအားလုံးကိုကျွန်တော်တို့ဖြိုရမယ်ဖြိုတော့မှတိုင်းပြည်တစ်နေ့တကယ်ကောင်းမယ်သူတို့ပြိုတော့မှတိုင်းပြည်တကယ်ကောင်းမှာပါဒါကိုကျွန်တော်အားလုံးသိအောင်ထပ်မံနှိုးဆော်လိုက်ပါတယ်အရှုံးမပေးတမ်းဆက်လက်တိုက်ပွဲဝင်ကြပါစို့